ကျွန်တော်ကအတိတ်မှာပိတ်မိနေတယ်လို့ပေါ့နော်ဆိုတော့ transformation of long term mindsets ကကျွန်တော်အတိတ်မှာမပိတ်မိတော့ဘဲနဲ့စသွားဆက်သွားဆုံးအောင်သွားဆိုတော့ဟာလေးကျွန်တော်တော်တော်လေးဆွဲသွားရပေါ့နော်ဆိုတော့အဲ့ဒါလေးလည်းကျွန်တော်အခုတိတိပြောင်းလဲလာတယ်ရှိပါတယ်ကျွန်တော်မိဘနှစ်ယောက်ကဒီကိုအတင်းတိုက်တွန်းလို့ပေါ့နော်သူတို့နှစ်ယောက်လုံးက TLG ရော TLP ရောဒီ PPC ရောပြီးပြီးသားပါဆိုတော့ကိုနိုင်လင်းအောင်ပဲကြွကြွခိုင်းကိုနိုင်လင်းအောင်ပဲကြွကြွဟုတ်စိတ်တိုင်းခွက်တာဟုတ်တယ်ဗျဟုတ်အတင်းတိုက်တွန်းတာပေါ့နော်ဆိုတော့နေတိုင်းနေတိုင်းတိုက်တွန်းလို့ကျွန်တော်ကမတက်တာလို့လာတက်တာပေါ့နော်မတက်ခင်အောင်ကျွန်တော်ဘာဖြစ်ချင်တယ်ဘာဖြစ်ချင်တယ်ကျွန်တော်၃ခုရေးထားရပေါ့နော်နံပါတ်1က clear way of vision ကျွန်တော်ဘာဖြစ်ချင်လဲပေါ့နော်အမြင်မရှင်းတာပေါ့နံပါတ်2က what I really want to do in life ကျွန်တော်ဘာတကယ်ဖြစ်ချင်လဲပေါ့နော်နံပါတ်3က transformation of long term mindset ကျွန်တော်ဒီနှစ်ရှိလာများဆွဲလာတဲ့အဆွဲတွေပေါ့နံပါတ်1ကိုကျွန်တော်အခုချရေးလိုက်တဲ့အချိန်မှာ၃ခုလုံးက synchronize ဖြစ်ဖြစ်အကုန်လုံးကိုင်နေပေါ့နော်ဆိုတော့နံပါတ်1ကကျွန်တော်မနေ့ကပဲကျွန်တော် self forgiveness ကိုတွေ့သွားတယ်ကျွန်တော်ခွင့်လွတ်တက်လာတယ်ပေါ့နော်အတိတ်မှာကျွန်တော်ကအမှန်တိုင်းပြောရလို့ရှိရင်နည်းနည်းအတ္တကြီးရပေါ့နော်အတ္တကြီးရောအရန်ဖြစ်ချင်တာတွေများတယ်ကျွန်တော်တက်ချင်တဲ့အကြောင်းတွေရှိရပေါ့နော်နည်းနည်းအမှတ်မြင့်တဲ့အကြောင်းတွေပေါ့အဲ့ဒါတွေကစိတ်မကောင်းစွာနဲ့ပဲအကြောင်းမျိုးကြောင့်ဖြစ်မလာဘူးပေါ့နော် self forgiveness ကိုကျွန်တော်ပထမဆုံးတွေ့တယ်နံပါတ်2ကကျွန်တော်ဘယ်အကြောင်းကိုနိုင်ငံခြားဘယ်အကြောင်းသွားချက်ချင်တယ်ကျွန်တော်ဘာဖြစ်ချင်တယ်အခုဘာလုပ်နေရဘယ်နေရာကိုရောက်ရမယ်ဆိုတော့ clear goals တွေကျွန်တော်မှအခုရှိလာတယ်ပေါ့နော်ဆိုတော့နံပါတ်3ကကျွန်တော်ကအတိတ်မှာပိတ်မိနေတယ်လို့ပေါ့နော်ဆိုတော့ transformation of long term mindsets ကကျွန်တော်အတိတ်မှာမပိတ်မိတော့ဘဲနဲ့စသွားဆက်သွားဆုံးအောင်သွားဆိုတော့ဟာလေးကျွန်တော်တော်တော်လေးဆွဲသွားရပေါ့နော်ပြီးတော့ကျွန်တော်မိဘတွေကသူတို့ကအောက်ဒုက္ခနှစ်ယောက်လုံးကိုဝင်ပြီးသားပေါ့နော်ဆိုတော့ကျွန်တော်နေတိုင်းတရားထိုင်ခိုင်းတယ်တနေ့တော့ရှိပြီပေါ့နော်တရားထိုင်ရတာဆိုတော့ကျွန်တော်နေတိုင်းမိနစ်30လောက်တော့တရားထိုင်ဖြစ်တယ်အေးချမ်းတယ်ပေါ့နော်ဆိုတော့အဲ့ဒါလေးလည်းကျွန်တော်အခုတိတိပြောင်းလဲလာလည်းရှိပါတယ်ကျွန်တော်အခု၃ခုကျွန်တော်ဖြစ်ချင်တာကိုလုံးဝ synchronize ဖြစ်တွေ့သွားတာပေါ့နော်အဲ့ဒါအတွက်တော့ဆရာကိုအများကြီးကျေးဇူးတင်ပါတယ်နောက်မှဖြစ်ကြရင်ဘာဖြစ်နေမလဲဘာဖြစ်လာမလဲလို့ယုံကြည်ထားတယ်ကိုရက်တီနိုင်ကို6ဘွယ်ရက်တီနိုင်ပြီးတော့ကိုပိုင်ဝင်ငွေတစ်ခုရှိတဲ့လူတစ်ယောက်ဖြစ်လာနိုင်မယ်လို့ယုံကြည်ပါတယ်အဲ့ဒါနေမှာ startup business တစ်ခုထောင်ပြီးတော့အသက်30လောက်မှာ corporate တစ်ခုထောင်မယ်ပေါ့နော်အဲ့ဒါကျွန်တော်ရဲ့ရည်ရွယ်ချက်ပါ